အားလုံးကိုခရစ်တော်နာမ၌နှုတ်ခွန်းဆက်ပါတယ်ဒီနေ့ online ကနေကြည့်ရှုတဲ့သူရောက်စီတိုင်းဘုရားသခင်စီကနေလာတဲ့ဝမ်းမြောက်ခြင်းငြိမ်သက်ခြင်းခံစားပါစေလို့ကျွန်တော်အနေနဲ့ဆုတောင်းမေတ္တာပို့ပေးပါတယ်ဒီနေ့မှာနှုတ်ကပတ်တော်အားဖြင့်ကျွန်တော်အနေငယ်ခွန်အားပေးချင်တာရှိပါတယ်အဲ့ဒါကတော့ရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး30အပိုင်းငယ်41နဲ့42ဖြစ်ပါတယ်ယေရှုကမာသမာသသင်သည်များစွာသောအမှုတို့၌စိုးရိမ်၍နှောက်ယှက်ခြင်းကိုခံရသည်လိုသောအရာတစ်ခုတည်းရှိ၏မာရိမူကားကောင်းသောအရာကိုရယူပြီထိုအဖို့ကိုအဘယ်သူမျှမလူမယူရဟုမိန့်တော်မူ၏ဘတ်တော်သောနှုတ်ပတ်တော်သည်အရောက်စီတိုင်းအတွက်အသစ်တဖန်ကောင်းကြီးမင်္ဂလာဖြစ်ပါစေဒီနေ့ကျွန်တော်ဝင်ငှလိုတဲ့အရာကတော့လိုအပ်သောအရာဆိုတဲ့ခေါင်းစဉ်လေးနဲ့ကျွန်တော်အနည်းငယ်ဝင်ငှချင်တာဖြစ်ပါတယ်ကျွန်တော်တို့လောကမှာအသက်ရှင်တဲ့အခါမှာလိုချင်တဲ့အရာတွေမြောက်များစွာရှိပါတယ်ကျွန်တော်တို့ငွေလဲလိုတယ်အိမ်လဲလိုတယ်ကားလဲလိုတယ်အဝတ်စားတွေလဲလိုတယ်မိသားစုတိုင်းမှာလိုချင်တဲ့ဟာတွေမြောက်များစွာရှိတယ်ကလေးတွေရှိတဲ့အိမ်မှာဆိုရင်သူတို့ရဲ့ education သူတို့ရဲ့ပညာရေးအတွက်မြောက်များစွာငွေကြေးရေးလိုအပ်တာတွေလည်းရှိပါတယ်ဒါတွေအားလုံးကျွန်တော်တို့လိုအပ်သောအရာလို့ထင်ပေမဲ့တကယ်တမ်းတော့ဒါတွေဟာလိုချင်တဲ့အရာတွေဖြစ်ပါတယ်ခုနဖတ်သွားတဲ့ဘုံဝတ္ထုထဲမှာဘာကိုတွေ့ရသလဲဆိုရင်ဘေသနိရွာမှာရှိတဲ့ညီကို3ယောက်မာရိရဲ့မာသရဲ့လာဇုရဲ့ဆိုတဲ့မိသားစုညီကိုမောင်နှမ3ယောက်အကြောင်းကျွန်တော်တွေ့ရတယ်ယေရှုခရစ်တော်ဟာဘေသနိရွာကိုသွားတဲ့အခါမှာဒီမိသားစုရှိတဲ့နေရာကိုအမြဲတမ်းရောက်သွားတတ်တယ်ခုနဖတ်သွားတဲ့ကျမ်းပိုက်ထဲမှာယေရှုခရစ်တော်ဟာမာရိမာသလာဇရုရှိတဲ့အိမ်ကိုဝင်သွားတယ်အဲ့ဒီလိုဝင်တဲ့အခါမှာသူတို့အားလုံးအလုံးရှုပ်နေကြတယ်ယေရှုခရစ်တော်အတွက်ဘာတွေလုပ်ရင်ကောင်းမလဲယေရှုခရစ်တော်အတွက်ကျွန်တော်ကျမဘာလုပ်ရင်ကောင်းမလဲဆိုပြီးမှအလုံးရှုပ်နေကြတယ်အဲ့ဒီမှာမာသကတော့ခရစ်တော်ကိုအခမ်းဖို့ရန်အတွက်သူဟာမိဖို့ကြောင့်ဖက်မှာအလုံးရှုပ်နေတယ်ယေရှုခရစ်တော်ကိုကောင်းကောင်းအခမ်းဖို့သူမအနေနဲ့အတတ်နိုင်ဆုံးကြိုးစားခဲ့တယ်အဲ့ဒီချိန်မှာမာရိကတော့အင်မတန်မှကောင်းတဲ့အရာကိုရွေးချယ်လိုက်တယ်အဲ့ဒါကတော့ဘာလဲဆိုရင်ခရစ်တော်ရှိတဲ့နေရာကိုသူအရင်ဆုံးသွားခဲ့တယ်ဆိုတော့အဲ့ဒီအရာကိုမာသကမြင်တဲ့အခါမှာအင်မတန်မှစိတ်အနှောက်အယှက်ဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ခရစ်တော်အတွက်ဒီလောက်အလုပ်ပေးနေတဲ့အချိန်မှာမာရိကတော့ဘာမှမလုပ်ဘဲနဲ့ခရစ်တော်နားမှာသွားနေတယ်ဆိုပြီးမှမာရိအပေါ်မှာမနာလိုတဲ့စိတ်တွေရှိလာတယ်သူ့ရဲ့အလုပ်ကိုကူညီဖို့ရန်ယေရှုကိုလည်းတိုင်ပင်တယ်အဲ့လိုတွားတဲ့အခါမှာယေရှုကမာသကိုဘာပြောတယ်လဲ။အိုးကောင်းလိုက်တာမင်းကငါအတွက်လှုပ်ကြွေးဖို့ရန်အတွက်ချက်ပြုတ်မှုတွေလုပ်နေတယ်ဆိုပြီးမှချီးကျူးတာကိုမတွေ့ရအောင်။ဆိုတော့ယေရှုကမာသကိုဘာပြောတယ်လဲ။မာသမာသတင်သည်များစွာသောအမှုတို့၌စိုးရိမ်နှောက်ယှက်ခြင်း
ခံရတယ်တကယ်တမ်းတော့လိုအပ်တာတစ်ခုပဲရှိတယ်အဲ့ဒီလိုအပ်တဲ့အရာကမာရိကရွေးချယ်လိုက်ပြီဆိုပြီးမှခရစ်တော်ကမာသကိုမချီးကျူးဘဲနဲ့မာရိကိုချီးကျူးတာတွေ့ရတယ်ဆိုဒီနေ့မာရိရွေးချယ်ထားတဲ့အရာ၃ခုအမတန်မှလိုအပ်သောအရာသူရွေးချယ်ခဲ့တဲ့အရာ၃ခုကိုဒီနေ့တစ်ခုချင်းစီဝင်ငှခြင်းပါတယ်နံပါတ်၁ကတော့မာရိရွေးချယ်တဲ့အရာကတော့ခရစ်တော်ပဲဖြစ်ပါတယ်ဘုရားရှင်နာမတော်တိုင်ဘုန်းကြီးပါစေဒီနေ့ကျွန်တော်တို့လောကမှာလိုချင်တာတွေများစွာရှိတယ်အမှုကိစ္စတွေမှာအင်မတန်မှအလုရှုံနေကြတယ်အဲ့ဒီအလုရှုံတဲ့သူတွေထဲမှာဘယ်သူတွေပါတယ်လဲဆိုရင်ကျွန်တော်တို့အမှုတော်ဆောင်တွေလည်းပါပါတယ်ကျွန်တော်တို့ဒီအသင်းတော်မှာတော်၎င်းသာသနာလုပ်ငန်းမှာတော်၎င်းတော်တော်လေးကိုအလုရှုံတယ်တခါတလေဒီအရာတွေကခရစ်တော်အတွက်လှုပ်ဆောင်ခဲ့တယ်လို့ထင်ပေမဲ့တကယ်တမ်းတော့ကိုယ့်အတွက်လှုပ်တဲ့အရာတွေဖြစ်နေတယ်ဒါပေမဲ့မာရိကတော့ယေရှုခရစ်တော်ကိုနံပါတ်1အနေနဲ့ရွေးချယ်ထားတယ်ယေရှုခရစ်တော်ဟာသူ့ရဲ့အသက်တာမှာအလိုအဆုံးသောအရာဖြစ်တယ်ဆိုတာကိုမာရိအနေနဲ့သိလိုက်တဲ့အခါမှာတခြားအိမ်မှုကိစ္စတွေတခြားအရာတွေကိုပထမဆုံးမရွေးချယ်ဘဲနဲ့ယေရှုခရစ်တော်ကိုရွေးချယ်လိုက်တယ်ဒီနေ့လောကမှာကျွန်တော်တို့တကယ်တမ်းလိုအပ်တဲ့အရာကယေရှုပဲဖြစ်ပါတယ်လိုချင်တာတော့အများကြီးရှိတယ်ဒါပေမဲ့တကယ်တမ်းကျွန်တော်တို့ရဲ့အသက်တာမှာနံပါတ်1လိုအပ်တဲ့သူကတော့ခရစ်တော်ပဲဖြစ်တယ်ဒီနေ့ခရစ်တော်ပိုင်ဆိုင်တယ်ဆိုရင်ကျန်တဲ့ကျွန်တော်တို့လိုချင်တဲ့အရာတွေအားလုံးပိုင်ဆိုင်သူကတော့ခရစ်တော်ပဲဖြစ်တယ်ယေရှုခရစ်တော်ကကျွန်တော်တို့လိုချင်တဲ့အရာတွေကိုပေးနိုင်တယ်ဒါပေမဲ့ကျွန်တော်တို့ရွေးချယ်မှုမှားတတ်တယ်မာရိကတော့ကောင်းသောအရာကိုရွေးချယ်လိုက်တယ်အဲ့ဒါကယေရှုပဲဖြစ်တယ်ကျွန်တော်လောကမှာရွေးချယ်စရာတွေအများကြီးရှိတယ်နေ့တိုင်းကျွန်တော်တို့ရွေးချယ်ကြတယ်မနေ့အိယာထားတာနဲ့ကျွန်တော်တို့မှာရွေးချယ်စရာတွေအများကြီးရှိတယ်ဒီနေ့ဘယ်သူကိုရွေးချယ်ရမလဲဘာအလုပ်ကိုရွေးချယ်ရမလဲယေရှုခရစ်တော်ကတော့မာရိကိုပြောတယ်သူဟာကောင်းသောအရာကိုရွေးချယ်လိုက်တယ်သူရွေးချယ်တဲ့အရာကဘယ်သူမှလူယူလို့မရဘူးတဲ့ဒီနေ့ကျွန်တော်လောကမှာတကယ်တမ်းစဉ်းစားတဲ့အခါမှာတကယ်လိုအပ်တဲ့အရာကတော့တစ်ခုပဲရှိတယ်အဲ့ဒါကတော့ယေရှုခရစ်တော်ပဲဖြစ်တယ်ခမည်းရဲ့အသက်တာမှာယေရှုကိုပိုင်ဆိုင်တယ်ဆိုရင်အားလုံးပြည့်စုံတယ်ဆိုတဲ့အသက်တာခမည်းရဲ့အသက်တာမှာရှိလာမှာဖြစ်တယ်ခံစားလာမှာဖြစ်တယ်ဒီနေ့ယေရှုခရစ်တော်ကိုပထမဆုံးရွေးချယ်ဖို့တိုက်တွန်းခြင်းတယ်နံပါတ်1ကျွန်တော်တို့အသက်တာမှာလိုအပ်သောအရာကတော့ယေရှုခရစ်တော်ပဲဖြစ်တယ်ယေရှုကမာရိကိုပြောတယ်သူဟာကောင်းသောအရာကိုရွေးချယ်လိုက်တယ်ယေရှုကိုပိုင်ဆိုင်ခြင်းအသက်တာဟာယေရှုကကောင်းသောအရာလို့ပြောပါတယ်ဘုရားရှင်နာမတော်တာဘုန်းကြီးပါစေနောက်တစ်ခုကတော့မာရိကဘယ်နေရာမှာသွားထိုင်တယ်လဲဆိုရင်ဒုတိယချက်အနေနဲ့မာရိရွေးချယ်တဲ့အရာကတော့ယေရှုခရစ်တော်ရဲ့ခြေတော်ရင်းပဲဖြစ်ပါတယ်ဒီကနေ့ကျွန်တော်တို့ယေရှုခရစ်တော်ရဲ့ခြေတော်ရင်းမှာတိုးဝင်ချင်းကပ်ဖို့အတ္တတာအင်မတန်မှလိုအပ်တဲ့အရာဖြစ်တယ်ကျွန်တော်မနဲ့အရာထားတာနဲ့ကိစ္စအဝဝ
လှုပ်ရှားတွေအများကြီးနဲ့ကျွန်တော်တို့စိတ်ထဲမှာပြည့်ညစ်နေတယ်တခါလေအိမ်မှုကိစ္စတွေစီးပွားရေးကိစ္စတွေတခြားအသင်းတော်ကိစ္စတွေဘာသာရေးကိစ္စတွေအများကြီးပဲကျွန်တော်ရဲ့စိတ်ထဲမှာမနဲ့အိယာထားတာနဲ့ဒီຢာတွေကပြည့်သွားတယ်ခရစ်တော်ရဲ့ခြေတော်ရင်းမှာတိုးဝင်ချင်းကပ်ဖို့အချိန်အခုလိုမျိုးခက်မှာအင်မတန်မှခက်ခဲတဲ့အချိန်ဖြစ်တယ်ခုနမာသလိုပေါ့သူလုပ်ခဲ့တဲ့အရာတွေအားလုံးကခရစ်တော်တွဲလို့ထင်ခဲ့ပေမဲ့ခရစ်တော်ကသူ့ကိုချီးကျူးလားမချီးကျူးပါဘူးအပြစ်တောင်တင်သေးတယ်မာသမင်းမှာစိတ်အနှောက်အယှက်ဖြစ်စေတဲ့အိမ်မှုကိစ္စတွေအလုပ်ကိစ္စတွေအများကြီးရှိတယ်မင်းမှာလိုအပ်တဲ့အရာတစ်ခုပဲရှိတယ်ဒါကတော့မာရိကရွေးချယ်လိုက်ပြီတဲ့မာရိရွေးချယ်တဲ့ဒုတိယအချက်ကဘာလဲခရစ်တော်ခြေတော်ရင်းမှာတူးဝင်ချင်းကပ်ခြင်းပဲဖြစ်ပါတယ်ဒီနေ့လိုခက်ကြီးမှာကျွန်တော်ခရစ်တော်နဲ့အချိန်ယူဖို့ခရစ်တော်ခြေရင်းမှာတူးဝင်ဖို့အင်မတန်မှခက်ခဲတဲ့အချိန်ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့အတွက်လိုအပ်သောအရာဖြစ်တယ်ခရစ်တော်ခြေတော်ရင်းမှာတိုးဝင်ချင်းကပ်ဖို့အင်မတန်မှလိုအပ်တဲ့အချိန်ကာလဖြစ်တယ်အဲ့ဒီလိုမျိုးချင်းကပ်မှုမရှိဘူးဆိုရင်ခရစ်တော်နဲ့ယဉ်ကျေးမှုအင်မတန်မှနည်းတဲ့အသက်တာကျွန်တော်တို့ရှိလာမှာဖြစ်တယ်ခရစ်တော်နဲ့အကျွမ်းတဝန်ချင်းကပ်မှုမရှိဘူးဆိုရင်ကျွန်တော်ရဲ့သက်တာဟာအင်မတန်မှခြောက်ကပ်သွားမှာဖြစ်ပါတယ်ဒါကြောင့်ဒီအရာကိုမာရိကရွေးချယ်လိုက်တယ်ခရစ်တော်ရဲ့ခြေတော်ရင်းမှာတိုးဝင်ချင်းကပ်တယ်ခမည်းတက်တာမှာခရစ်တော်ရဲ့ခြေတော်ရင်းမှာတခါမှတိုးဝင်ချင်းကပ်ခြင်းမရှိသေးဘူးဆိုရင်အစပြုလိုက်ပါခမည်းခရစ်တော်ကိုသိတယ်ခရစ်တော်ကိုယုံကြည်တယ်ကယ်တင်ခြင်းလည်းရတယ်ဒါပေမဲ့လို့ဘာဖြစ်လို့အသက်တာ6ကနေတယ်လဲကျွန်တော်တို့ကတိုးဝင်ချင်းကပ်ခြင်းမှမရှိတာခရစ်တော်နဲ့မိတ္တဟာယဖွဲ့ခြင်းမှမရှိတာခရစ်တော်နဲ့အချိန်ယူခြင်းမှမရှိတာဒီလိုအသက်တာမှာဘယ်လိုလို့ခရစ်တော်နဲ့ယဉ်ကျေးမှုရှိနိုင်ပါလဲဒါကြောင့်မာရိရွေးချယ်ထားတဲ့အရာကနံပါတ်1အနေနဲ့ခရစ်တော်ရဲ့ခြေတော်ရင်းမှာတိုးဝင်ချင်းကပ်တယ်ဆိုတာတွေ့ရပါတယ်နံပါတ်3မာရိရွေးချယ်ထားတဲ့အရာကဘာလဲဆိုရင်ခရစ်တော်စီကနေလာတဲ့နှုတ်တော်ထွက်စကားဖြစ်ပါတယ်ယေရှုဘာပြောမလဲယေရှုကျမအတွက်ဒီနေ့ဘာတိုက်တွန်းမလဲကျမကိုချစ်တဲ့အကြောင်းယေရှုဘာတွေပြောမလဲမာရိကဒီຢာတွေကိုမျှော်လင့်ပြီးမှခရစ်တော်ရဲ့ခြေတော်ရင်းမှာထိုင်နေတာခရစ်တော်စီကနေပြောမဲ့စကားနှုတ်တော်ထွက်စကားကိုသူမျှော်လင့်တောင့်တနေတာဖြစ်တယ်ဒီနေ့ကျွန်တော်တို့နှုတ်ကပတ်တော်ဖတ်တာလဲအင်မတန်မှအားနည်းနေကြတယ်တခါတလေတာဝန်ကျေရမိသားစုမှာအသက်တာမှာတာဝန်အရာကျွန်တော်ကယုံကြည်သူပဲကျွန်တော်ကခရိယန်ပဲကျမ်းစာမဖတ်ရင်မကောင်းဘူးဆိုပြီးမှတာဝန်ရဖတ်လိုက်တယ်ပြီးသွားတယ်ဘာမှအဲ့ဒီနှုတ်ကပတ်တော်ထဲကနေကျွန်တော်တို့ကိုပြောတဲ့စကားလည်းမသိဘူးယေရှုကကျွန်တော်ကိုဒီနှုတ်ကပတ်တော်အားဖြင့်ဘာတွေပြောနေတယ်လဲဆိုတာလည်းမသိဘူးပြီးသွားပြီဒီအရာကိုကျွန်တော်ပြောချင်တာမဟုတ်ဘူးကျွန်တော်ပြောချင်တဲ့အရာကတော့ဒီနေ့မာရိလိုပဲဖယားသခင်စီကနေဒီကနေ့ကျွန်တော်အတွက်ဘာနှုတ်ကပတ်တော်လာမလဲမျော်လင့်တောင့်တပြီးမှစာငတ်နေတဲ့နှလုံးသားမာရိအသက်တာမှာရှိတယ်ခုနမာရိမှာရွေးချယ်စရာတွေအများကြီးရှိတယ်သူအမမာသကိုကူမလားဒါမှမဟုတ်တန်ရှင်ရေးလုံးမလားခရစ်တော်အတွက်ပဲလေဒီຢာတွေအားလုံးလုံနိုင်ပေမဲ့ဒီຢာတွေအားလုံးကိုထားခဲ့ပြီးမှခရစ်တော်ရဲ့ခြေတော်ရင်းမှာလာပြီးမှ
ခရစ်တော်စီကနေလာမဲ့နှုတ်ကပတ်တော်ကိုစာငတ်တဲ့အသက်တာတောင့်တတဲ့အသက်တာနဲ့အားပဲမျောနေတယ်ဒီကနေ့ဒီຢာလေးကိုကျွန်တော်အသက်တာမှာအင်မတန်မှလိုအပ်ပါတယ်နေ့တိုင်းကျွန်တော်တို့မှာလိုချင်တဲ့အရာတွေကိုရွေးချယ်တတ်ကြတယ်ဒါပေမဲ့လို့လိုအပ်တဲ့အရာကိုကျွန်တော်ရွေးချယ်တတ်ဖို့အင်မတန်မှအရေးကြီးပါတယ်ဒီရှင်လုကာ10:41ကနေ40မှာမာရိရွေးချယ်ထားတဲ့အရာ3မျိုးအဖြစ်ကျွန်တော်အားလုံးကိုအားလုံးခွန်အားယူဖို့ဒီကနေ့တိုက်တွန်းခြင်းပါတယ်မာရိရွေးချယ်ထားတဲ့အရာနံပါတ်1ကတော့ခရစ်တော်ကိုယ်တိုင်ပဲဖြစ်ပါတယ်ကျွန်တော်ရဲ့တက်တာမှာအလိုအဆုံးသောအရာကတော့ခရစ်တော်ပဲဖြစ်တယ်နံပါတ်2ကတော့သူ့ရဲ့ခြေတော်ရင်းမှာတိုးဝင်ချင်းကပ်ခြင်းအသက်တာဒါလည်းအင်မတန်မှအခုချိန်မှာလိုအပ်တဲ့အရာဖြစ်တယ်နံပါတ်3ကတော့မာရိကခရစ်တော်စီကနေလာမဲ့နှုတ်တော်ထက်စကားခရစ်တော်ဘာပြောမလဲဘုရားသခင်ဒီနေ့ကျွန်တော်ကိုဘာပြောမလဲဆိုတဲ့စာငတ်တဲ့နှလုံးသားနဲ့နှုတ်ကပတ်တော်ခံယူခြင်းနှုတ်ကပတ်တော်ဖတ်ရခြင်းအသက်တာဟာအင်မတန်မှအရေးကြီးတဲ့အရာဖြစ်တယ်ဆိုတဲ့အချက်လေးကိုဒီနေ့ကြည့်ရှုတဲ့သူတွေအားလုံးကိုခွန်အားပေးခြင်းတာဖြစ်ပါတယ်။ရောက်စီတိုင်းဘုရားရှင်ကောင်းကြီးပေးပါစေ။